မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့တရုတ် PR နဲ့2029စစ်စင်ရေးရက်သွားမလားဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ဂျုံကိုအောင်စောဖြစ်ပါတယ်ကောင်းသောမင်္ဂလာပါမင်္ဂလာပါကိုကျော်ကโอเคအလုံးတည်ကြပြီးတဲ့အတိုင်းပေါ့လေမြောက်ပိုင်းမဟာမိတ်စစ်စင်ရေးကတော့ဒီတရုတ်ရဲ့ဒီ PR ပေးမှုနဲ့အတူလက်တော်ရက်ပေးလိုက်ရတာကျွန်တော်တွေ့ရတယ်အထူးသဖြင့်တော့ဒီ10ရက်17ရက်နေ့ကဒီတရုတ်နိုင်ငံမှာမြောက်ပိုင်းမဟာမိတ်၃ဘွဲ့နဲ့စစ်ကောင်စီတို့ဆွေးနွေးကြတယ်တရုတ်ရဲ့ဂျာဝင်မှုနဲ့ပေါ့လေဆွေးနွေးပြီးတော့ဒီ17ရက်နေ့ည9နာရီကစပြီးတော့ဒီရောက်ရှိနေတဲ့နေရာတွေကနေပြီးတော့အပြည့်ရက်ထားကြဖို့ဆိုပြီးတော့သဘောတူလိုက်တာပေါ့နောက်တစ်ခုကကျတော့ဒီအပြည့်ရက်ပြီးတဲ့နောက်ပိုင်းမှာဒီတရုတ်နိုင်ငံသားတွေနဲ့ဒီတရုတ်ရဲ့အကျိုးစီးပွားတွေကိုလည်းမထိခိုက်ဖို့ဆိုတော့အချက်တွေလည်းပါတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီ2029စစ်စင်ရေးဟာမြန်မာနိုင်ငံရဲ့လက်ရှိအာဏာသိမ်းပြီးတဲ့နောက်အလှုပ်မှာတော်တော်ကိုကြီးကြီးမားမားဖြစ်ခဲ့တဲ့စစ်စင်ရေးတရုတ်လို့ပြောလို့ရတာပေါ့လေဆိုတော့ဒီစစ်စင်ရေးကိုဘူတရုတ်ရဲ့ PR နဲ့ရက်လိုက်ပြီးဆိုတော့ဟိုတကယ်ပဲရက်သွားမှလားဒါနဲ့ပတ်သက်ပြီးတော့ရင်းဆုံးဆွေးနွေးပြပါအောင်အခြေအနေတွေကတော့ပြောင်းလဲနေတယ်ပေါ့နော်အဲဆိုတော့အာဒါပေမဲ့ဒီဆွေးနွေးပွဲကိုကျွန်တော်ကတရုတ်လိုပြောရမှာလားဗမာလိုပြောရမှာလားပေါ့တရုတ်လိုပြောပြီးတော့တရုတ်စကားကမှစတင်မှုကြိုးစားမှုရှိသေးတယ်မြောက်ပိုင်းတစ်ခုလုံးကတော့တရုတ်အရှေ့မြောက်တစ်ခုလုံးကတော့တရုတ်လိုပြောနေကြပြီထင်တယ်ဆိုတော့အခုဒီတရုတ်အကြောင်းပြောမယ်ဆိုရင်တော့တရုတ်ကဒီစစ်ပွဲကိုရက်ခိုင်းလို့ရဲ့မယ်ဆိုတော့မဖြစ်နိုင်ဘူးလို့ကျွန်တော်ကတော့ထင်တယ်ဒါပေမဲ့ကျွန်တော်တို့တစ်ချိန်တည်းမှာပဲတရုတ်ရဲ့ဖိအားပေးတာတွေဂျာဝင်ဆွေးဆက်ဆွေးနွေးတာတွေကိုကျွန်တော်တွေ့လာရတယ်တိုက်ပွဲအချိန်ညော့သွားတာကိုကျွန်တော်တွေ့ရတယ်တိုက်ပွဲအချိန်တွေတော့တိုက်ပွဲအချိန်ညော့သွားတာကိုကျွန်တော်တွေ့ရတယ်တိုက်ပွဲတွေကတော့စက်တိုက်ဖြစ်နေတာတွေကျွန်တော်တို့ရှိရတယ်ဒါပေမဲ့အရင်ကကျွန်တော်တို့လုံခဲ2လလောက်ကကာပါလို့ခဲ့ဘူးတဲ့တိုက်ပွဲအချိန်မျိုးမရှိတော့တာကိုကျွန်တော်တွေ့ရတယ်ဆိုတော့ကျွန်တော်သွားတွေ့တာကတော့နံပါတ်1ပြီးခဲ့တဲ့တရက်နှစ်ကပဲတရုတ်တမ်မတ်ကြီးကနေပြီးတော့မြန်မာအလင်းမှာသူ့ရဲ့ message ပေးတာကျွန်တော်တွေ့ရတယ်။ဘာလဲဆိုတော့မြန်မာနဲ့တရုတ်ကြားထဲမှာ A to B မြရဲ့ဝန်ဖန်တီးပြီးနေထိုင်ရေးပေါ့။ဒါကိုသူပြောတယ်။ဒါပေမဲ့ကျွန်တော်တခုမြင်တာကတော့မြန်မာစစ်ကောင်စီရောတရုတ်ကောဖြစ်ချင်နေတဲ့မြန်မာကပါလဲ။မြန်မာရဲ့ပုံသဏ္ဍာန်ပါလဲ။ကျွန်တော်တို့ကအခြေအနေသစ်တစ်ခုကိုတွားနေတယ်လို့ကျွန်တော်ကတော့အဲ့လိုပဲသုံးသပ်တယ်။အခြေအနေဟောင်းတစ်ခုပြန်သွားလို့လည်းမရတော့ဘူး။တင်ငိမ့်တဲ့အခြေအနေတခုမြန်မာစစ်ကောင်စီကပြန်ပြီးဖန်တီးနိုင်မှာကိုလည်းမြန်မာပြည်သူပြည်သားတွေကအများစုကမလို့ချင်ဘူးမြန်မာနိုင်ငံတင်ငိမ့်အေးချမ်းမှာကိုတော့အကုန်လုံးကလိုချင်ကြတယ်ဒါပေမဲ့စစ်ကောင်စီကအခြေအနေတခုပြည်ညောင်ဖန်တီးပြီးတော့သူကအာဏာကိုပြန်ပြီးရသွားတာသူကပြန်ပြီးစိုးမိုးသွားတယ်ဆိုတဲ့အနေအထားမျိုးကိုတော့မြန်မာပြည်သူအများစုကဒီနေ့ဒီချိန်မှာလက်မခံတော့ဘူးဒါကြောင့်ကျွန်တော်ပြောတာအခြေအနေတခုကိုကျွန်တော်တို့တွားနေတယ်လို့ကျွန်တော်ပြောတာဖြစ်ပါတယ်နံပါတ်1ကတော့ဒီ2029စစ်စင်နောက်ပိုင်းမှာစပြီးတော့အိမ်မှာမိတ်၃ဘွဲ့ရရှိခဲ့တဲ့အောင်မြင်မှုတွေသူတို့ရဲ့နေမြေတွေဟလာစစ်စခန်းတွေကိုကြည့်မယ်ဆိုရင်တော့သူတို့ပြန်ရှော့ပေးဖို့ဆိုတာလည်းမလွယ်ဘူး။ဒါပြင်ပိုအရေးကြီးတာကအခုကျွန်တော်တို့ပြောနေတဲ့ Federal နိုင်ငံတို့ဟလာပြီးတော့ Federal နိုင်ငံနဲ့ပိုပြီးမြင့်တဲ့ Confederation တို့အဲ့ဒါတွေကိုလည်းသူတို့ကတကယ် inspire ဖြစ်တဲ့သူတွေလို့ကျွန်တော်တို့ခန်းစားရတယ်။ TNL တို့ကြည့်မလားဟလာပြီးတော့ MNDA ကိုကြည့်မလားကိုကန့်ကိုကြည့်မလားပြီးတော့ AA ကိုကြည့်မလားသူတို့ပြောနေတဲ့ Federal ထက်ပိုပြီးတော့ကျပြန်တဲ့ confederation ဆိုတာပြောနေတာဖြစ်တယ်အဲ့နောက်မှာဘယ်သူရှိလို့ကျွန်တော်ကြည့်မယ်ဆိုရင်လဲဝါရှိတာကိုကျွန်တော်တွေ့ရတယ်ဆိုတော့เนาะကြာသေးခင်ကဟလာနေနေနေကိုဝါယူသွားတဲ့ကိစ္စတွေပြန်ကြည့်မယ်ဆိုရင်လဲဒီတိုက်ပွဲစဉ်တွေအားလုံးပဲနောက်ကွယ်မှာဘယ်သူထိုင်နေတယ်ဆိုတော့လဲကျွန်တော်တို့မြင်ရတာဖြစ်ပါတယ်ဆိုတော့ဟိုတိုင်းသားတပ်ဖွဲ့တွေကသူတို့သွားနေတဲ့ political inspiration ကသွားချင်နေတာက federal state ကိုသွားချင်တယ် confederation သွားချင်တယ်ဒါပေမဲ့မြန်မာစစ်ကောင်စီကတော့မြန်မာစစ်တပ်ကအရင်လိုပဲစစ်ဆေးဆွေးနွေးပေါ်အတင်းဆွဲချလာပြီးတော့တရုတ်ကအာအောင်ယူပြီးတော့ဆွဲချလာပြီးတော့တိုက်ပွဲတွေရက်ဖို့သူစ조사တာတွေ့ရတယ်။ဒါဘာကိုပြလဲဆိုတော့သူကစစ်အကြီးကြီးရှုံးနေတာကိုပြတာ။စစ်အကြီးကြီးရှုံးနေတာကိုပြတယ်။ကျွန်တော်တို့ပြီးခဲ့တလားနှစ်လားကြိုပြောခဲ့ပြီးသားဖြစ်ပါတယ်။စစ်တိုက်တရုတ်ကိုသွားပြီးဒူးထောက်ပြီးတောင်းပန်နေရတယ်။ဒီစပုတ်ရက်ဖို့အတွက်ဆိုတော့ကျွန်တော်အဲ့ဒါကိုပြောချင်တာ။ဟုတ်ပါတယ်ခုနကကိုအောင်စောပြောတဲ့အထက်မှလည်းပါသွားတယ်ဗောလေ။ဒီသူတို့နေမြေတွေစိုးမှုမှုအများကြီးရခဲ့တဲ့အခြေအနေပေါ့။အဲ့ဒါကိုပြောချင်တာ။ဘာကြောင့်လဲဆိုတော့ဟလာဒီမြောက်ပိုင်းမှာမိတ်စစ်စင်ရေးအောက်မှာဥမာ TNL ဆိုလို့ရှိရင်လည်းအခုမြို့ပေါင်း9မြို့တိန်းထားတယ်။ဟလာ MNDA နဲ့ပေါင်းလိုက်လို့ရှိရင်မြို့ပေါင်း10မြို့ကျော်ကျော်ကိုဆက်မြင်နေမြောက်ပိုင်းမှာတိန်းထားတာကိုကျွန်တော်တွေ့ရတယ်။ဆိုတော့နေမြေအားဖြင့်ဆိုလို့ရှိရင်လည်းရှမ်းပြည်မြောက်ပိုင်းတစ်ခွင်မှာဆိုလို့ရှိရင်လာဒီအခုလက်ရှိ
ဒီလာရှုတိုက်ပြီးွားလို့ရှိရင်တော်တော်လေးကိုပြီးမြောက်သွားတဲ့အချိန်လေးကိုလို့ပြောလို့ရတယ်အထူးသဖြင့်တော့ဒီရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ဒီမဟာဗျူဟာကျတဲ့လမ်းမကြီးတွေကိုထိန်းချုပ်လိုက်တယ်နေဆက်ကုံသွဲကြီးလည်းလုံးဝရပ်တန့်သွားတဲ့အချိန်တွေအထိသူတို့ဒီထိန်းချုပ်လိုက်နိုင်တယ်ပေါ့နော်အခုဆိုလို့ရှိရင်လည်းဟလာနန်ဖက်ကာတို့မူဆယ်တို့ကိုလည်းဒီမြောက်ပိုင်းမှာမိကဝိုင်းထားတဲ့အချိန်တွေပေါ့နော်အချိန်တွေကအခုရက်ထားပေးရတယ်ဆိုပေမဲ့ဒီမျိုးတွေကိုဝိုင်းထားတယ်နောက်ဒီလာရှုမှာဆိုလို့ရှိရင်လည်းဒီထိုးစစ်ဆင်မှုပြင်ဆင်ထားတဲ့အချိန်တွေကိုရှိနေတဲ့အခြေအနေမှာလို့ပြောလို့ရတယ်ပြောရမယ်ဆိုလို့ရှိရင်ဒီမြောက်ပိုင်းမှာမရဲ့စစ်စင်ရေးဟာတခြားလို့မှာဆိုဒီလောက်ထိအောင်မြင်မှုကြီးရပြီးတဲ့အခြေအနေမှာနောက်ကိုပြန်ဆုတ်မလားဗောဆုတ်ပေးမလားဗောဒီစစ်စင်ရေးကိုဒါလည်းဒီမြောက်ပိုင်းမှာမိဘက်ကိုကြည့်မယ်ဆိုလို့ရှိရင်ဒီအခြေအနေရှိတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးလဲဆွေးနွေးပါအောင်ကောနောက်ကိုပြန်ဆုတ်ပေးမလားဆိုတော့ပြန်ဆုတ်ပေးဖို့လည်းမလွယ်ဘူးပြန်ဆုတ်ပေးမယ်လို့လည်းမထင်ဘူးပြန်ဆုတ်ပေးမယ်ဆိုရင်လည်းဒီလွန်ခဲ့တဲ့2လခွဲ3လနီးပါးရှိတဲ့စစ်စင်ရေးကိုတစ်ခါဘူးမှမရတဲ့လူတို့ရဲ့ပြည်တွင်းပြည်ပကဟလာထောက်ခံမှုကိုလည်းသူတို့ရထားတာရှိတယ်ဆိုတဲ့အခါကျတော့တော့ပြန်ဆုတ်ဖို့လည်းမလွယ်ဘူးတော့ပြန်ဆုတ်ဖို့လည်းမဖြစ်နိုင်ဘူးမဖြစ်နိုင်တဲ့အပြင်တကယ်အရေးကြီးတယ်ပြီးတော့စီးပွားရေးရလည်းအကျိုးမြတ်အများကြီးရှိတဲ့ဟလာဒီနေဆက်ကုံသွေးဂိတ်တွေကိုလည်းဟုတ်ပါကံတရားထားပြီးသားဖြစ်ပါတယ်။ဒါကြောင့်ဒီဟာတွေအလွယ်တကူပြန်ပြီးတော့ပေးမယ်လို့လည်းကျွန်တော်ကတော့မထင်ဘူး။ဒါဘာကြောင့်လဲဆိုတော့သူတို့တိုင်းရင်းသားတွေကိုယ်တိုင်မြင်တာကွာ။ဒါသူတို့ပိုင်တဲ့နယ်မြေတွေဖြစ်တယ်။ဆိုတော့ဘာတွေပေါ်လာနေတယ်လဲဆိုတော့အဲ့ဒီနယ်မြေတွေကနေပြီးတော့အခွန်ကောက်တွေကောက်တာတွေသူတို့နယ်မြေတွေကောက်တာတွေပဲကျွန်တော်ရှိမှထင်တယ်။ဒီဘက်ကလည်းစစ်တပ်ကလည်းသူထိန်းချုပ်တဲ့နယ်မြေထပ်ပြီးတော့တရားထပ်ပြီးတော့အခွန်ကောက်ကောက်တာမျိုးတွေပုံစံမျိုးတွေပုံစံသစ်တွေပေါ်လာမယ်လို့တော့ကျွန်တော်ထင်တယ်။ဒါပေမဲ့ဘုံနေမြေကျနေတဲ့အနေအထားတစ်ခုပြန်သွားလို့ရမယ်လို့တော့ကျွန်တော်မထင်ပါဘူး။အဲ့ဒါအဲ့ဒီအဲ့လိုနေထားကိုလေတရုတ်ကဝင်ပြီးတော့တားနိုင်မယ်လို့ကျွန်တော်ကမထင်ဘူးဆိုတော့ဒီအခြေအနေကိုကြည့်မယ်ဆိုလို့ရှိရင်ဟိုမြန်မာဘက်မှာဆိုရင်ခုနပြောသလိုပေါ့နော်ဒီစစ်စစ်ရေးအရာနိုင်ငံရေးအရာဆိုလို့ရှိရင်မြောက်ပိုင်းမှာမိကအရန်တာနေပြီအရန်တာလဲတွားနေပြီပြည်ပြည်မလူထုပါဝင်တနိုင်ငံလုံးကဗာထောက်ခံနေကြတဲ့အခြေအနေပေါ့လေဒီလိုအခြေအနေမှာတရုတ်ကဟိုဝင်ပြီးတော့ကြားဝင်ပေးတဲ့ပေါ့လေဆိုတော့ဂျာဝင်ဖိအားပေးတယ်ပေါ့လေဆိုတော့တရုတ်ကသူ့အတွက်ဘာတွေစိုးရင်နေရလဲဘာစိုးရင်ချက်ကြောင့်ဒီလိုမျိုးတားတယ်လို့ထင်တယ်ပုံစံတရုတ်ကိုပြောမယ်ဆိုရင်တော့လေကျွန်တော်တို့ဒီတမိုင်းကိုနည်းနည်းပြန်ကြည့်ရမယ်ထင်တယ်1960 90 80ကာလမှာမြန်မာတက်မရောအဲ့တော့မြန်မာတက်မရောဒီဆိုရှယ်လစ်လမ်းစဉ်ပါတီပေါ့နော်အဲ့ဒီအစိုးရဗိုလ်ချုပ်ကြီးနေဝင်လက်ထက်မှာသူတို့အကြောက်ဆုံးကြံသူကဘယ်သူလဲလို့ကြည့်မယ်ဆိုရင်ကျွန်တော်တို့ဘကဘဖြစ်တယ်အဲ့ဘာကဘာဗမာပြည်ကွန်မြူနစ်ပါတီပြောတာပေါ့နော်ဗမာပြည်ကွန်မြူနစ်ပါတီနောက်မှာဘာလို့ရှိလဲဆိုတရုတ်ကွန်မြူနစ်ပါတီရှိတယ်တရုတ်ကွန်မြူနစ်ပါတီကလူအင်အားလက်နက်အင်အားအပြင်ရေဒီယိုအသံလွှင့်ဆက်ကိုပါတီထောင်ပေးခဲ့ပြီးတော့ဟာလာဥနေဝင်အစိုးရဖြုတ်ချဖို့လုပ်ခဲ့တာလည်းရှိပါတယ်ဆိုတော့အခုဒီဘက်ခင်မှာဆိုရင်လည်းကျွန်တော်ပြောချင်တာကတော့တရုတ်ကမြန်မာနိုင်ငံမှာထားတဲ့ဩဇာအရေးအာဝတာပြီးတော့မြန်မာနိုင်ငံပြည်တွင်းကိုအမြဲတမ်း interfere လုပ်တဲ့နိုင်ငံကြီးတစ်နိုင်ငံဖြစ်ပါတယ်ဆိုတော့အခုချိန်မှာတရုတ်ကဩဇာဘလောက်ရှိလဲလို့ပြောရင်ကျွန်တော်တို့အရင်တမိုင်းကြောင်းနဲ့ပြန်ကြည့်ဖို့လိုမယ်လို့ကျွန်တော်တို့ထင်တယ်လေနော်တရုတ်ကအဲ့ဒီအခုနောက်ဆုံးထိုးခဲ့တဲ့ Hagen သဘောတူညီချက်မှာဆိုရင်လေအဓိကအချက်ကပါလဲဆိုတော့တရုတ်ကအချိုးစည်းဝါးနဲ့တရုတ်ပြည်သူပြည်သားတွေရဲ့အသက်အန္တရာယ်အိုးအိမ်ကိုမထိခိုက်ဖို့ဆိုတာအဓိကအချက်ပဲကျွန်တဲ့ချက်တဲ့တရုတ်တက်အရေးကြီးပါဘူးဆိုတော့အဲ့ဒါလည်းကျွန်တော်တို့သိဖို့လိုတယ်နောက်တစ်ချက်ကပါလဲဆိုတော့တရုတ်ကအိန္ဒိယနိုင်ငံတွေဖြစ်တဲ့အိန္ဒိယရောထိုင်းနိုင်ငံရောမြန်မာနိုင်ငံမှာမြန်မာစစ်တပ်သားပြိုကွဲသွားပြီဆိုရင်လဲပြိုခဲ့ပြီဆိုရင်မြန်မာနိုင်ငံတစားစီပြိုခဲ့သွားနိုင်တယ်သူ့တော့တစ်ဖက်ကနေပြန်ပြီးတော့အခြေအနေတည်ငြိမ်အောင်တော့ထိန်းပေးရမယ်ဆိုတဲ့အမြင်ရှိပါတယ်တရုတ်မှလည်းရှိတယ်ဆိုတော့မလွဲမသိပါပဲဆိုတော့အဲကျွန်တော်တို့ပြီးခဲ့တဲ့နိုဝင်ဘာအကုန်မဲ့မှကြည့်မယ်ဆိုရင်ဒီ2020 2029စစ်စင်အချိန်အရင်မြင်နေတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာဆိုတရုတ်ကလုပ်ခဲ့တဲ့အချက်သုံးချက်သာရှိတယ်ဘာလဲနံပါတ်1ချက်ကဘာလဲဆိုတော့ဒီနေဆက်မှာစေးလေးချင်းမှုလုပ်ခဲ့တယ်ပြီးတော့တရုတ်စစ်သမောရန်ကုန်ပို့တယ်နောက်တစ်ခုကတော့မြန်မာနိုင်ငံခြားဝန်ကြီးကိုပီကင်းခေါ်ပြီးတော့ဆွေးနွေးခဲ့တာရှိတယ်အဲ့ချိန်မှာမြန်မာကတရုတ်ကိုဒူးထောက်ပြီးတောင်းပန်ရတာပေါ့နော်ဆိုတော့ပြောချင်တာကအဲ့ဒီအချက်လက်တွေကိုကြည့်မယ်ဆိုရင်အဲ့ဒီ signal ကိုကြည့်မယ်ဆိုရင်တော့ဘာတွေပြောလဲဆိုတော့တရုတ်ကမြန်မာနိုင်ငံရဲ့တည်ငြိမ်မှုကိုလိုချင်တယ်ဆိုတာအဓိကအချက်ပဲဆိုတော့အဲ့ဒါကဘာကိုပြလဲဆိုတော့တရုတ်ကစစ်တပ်ကိုပြိုသွားမှာကိုလည်းသူမလိုလောက်စစ်တပ်ပြိုသွားခဲ့ပြီဆိုရင်လေမြန်မာပြည်တစားမြန်မာပြည်ကပြိုခွဲသွားနိုင်တယ်တစားစီဖြစ်သွားနိုင်တယ်ဟလာသူတို့ကဒီဘေးထွက်ဆိုးကျိုးတွေရှိလာမယ်ဆိုတဲ့အမြင်မျိုးတွေ
တရုတ်ပေါ်အင်းနေကြီးနိုင်ငံတွေမှာရှိတာဖြစ်ပါတယ်။ဒါအဓိကအချက်လို့ကျွန်တော်ကတော့ထင်ပါတယ်။ဆိုတော့အဓိကအချက်ကတော့သူ့ရဲ့အကျိုးစီးပွားပေါ့ပြော။သူ့ရဲ့အကျိုးစီးပွားအတွက်ပါပဲ။သူ့ရဲ့အကျိုးစီးပွားအတွက်ကိုလည်းသူကဟာလားမြန်မာစစ်ကောင်စီကိုရောတိုင်းရင်းသားတွေကိုရောတိုင်းရင်းသားတပ်တွေကိုရောဟာလားအဖွဲ့အစည်းတွေကိုရောသူကအတုံးကောင်းကောင်းအတုံးချနိုင်ငံတာတွေ့ရပါတယ်။အဲ့တော့ကျွန်တော်တို့အာဏာသိမ်းတဲ့အချိန်အစပြောင်းကြည့်မယ်ဆိုရင်ဟာလားအဘိုးချုပ်ကြီးမင်းအောင်လှိုင်ကရုရှားအကူအညီတောင်းနေရုရှားနဲ့ပို့ပြီးတော့နီးကောက်အောင်လုပ်ခဲ့တယ်။ဒါပေမဲ့ဒီနေ့ဒီလိုစစ်စင်ရေးတွေဖြစ်ပြီးတော့မြန်မာစစ်တပ်ပြိုကွဲသွားမလားဆိုတဲ့ခေါင်းစဉ်နဲ့အထက်ခံနေရတဲ့အချိန်မှာတကယ်အခုချိန်မှာ CIA ပြန်လုပ်ခွင့်ရတာတရုတ်ပဲဖြစ်တယ်။ရုရှားမဟုတ်ဘူးလေ။ဟုတ်တယ်မလား။ရုရှားမဟုတ်ဘူးလေတရုတ်ပဲဖြစ်တယ်။ဆိုတော့ပြန်ပြောမယ်ဆိုရင်တော့တရုတ်ကဒီချိန်မှာမြန်မာစစ်ကောင်စီကိုပြန်ပြီးလာပြောတာငါဆရာကြီးပဲမင်းကအားကိုးရမယ်လို့တရုတ်ကပြောတာပဲ။တစ်ချိန်တည်းမှာပဲသူနဲ့အတူတူနေပေါင်း340နေဆက်မှာတူနေခဲ့တဲ့တိုင်းအုပ်စုတွေကိုလည်းသူပြောတဲ့ message ကတော့ငါစကားကိုနားထောင်အောင်မယ်ငါတော့ဆရာကြီးပဲဆိုဟာသူပြတာပဲဒါပေမဲ့ဒီဆရာကြီးစကားကိုအလားဒီတိုင်းသားအုပ်စုတွေကဘယ်လောက်ထိနားထောင်မလဲဆိုတော့လေမေးခွန်းထုတ်စရာအများကြီးအခုရှိနေပါပြီမှန်ပါတယ်အခုဆိုလို့ရှိရင်လည်းဟလားဒီဟိုအရန်ကိုအပြောင်းလဲဖြစ်နေတဲ့အခြေအနေကိုတရုတ်ကဝင်ပြီးရက်လိုက်တဲ့နေထားဖြစ်သွားတာပေါ့လေအဲတဖက်မှာဆိုလို့ရှိရင်လည်းလာဒီတရုတ်ကမြန်မာနိုင်ငံကိုရှုမြင်တဲ့ပုံစံနဲ့မြန်မာပြည်သူလူထုတွေကလက်ရှိအခြေအနေနဲ့မြန်မာအပေါ်မှာရှုမြင်တဲ့ပုံစံကတော့အရန်ကြီးကွာဟနေ။ဘာကြောင့်လဲဆိုလို့ရှိရင်မြန်မာပြည်သူလူထုကကြတော့မြန်မာနိုင်ငံပေါ်မှာနှစ်ပေါင်းများစွာဆယ်စုနှစ်ပေါင်းများစွာအနိုင်ကျင့်ပိုကြပြီးတော့စိုးမိုးနေတဲ့စစ်အာဏာရှင်တစုပြုတ်ကြရေးဒီစစ်အာဏာရှင်စနစ်ပပျောက်ရေးဆိုတဲ့အမြင်ကိုမြန်မာပြည်သူလူထုကမြင်နေတာ။ဒါပေမဲ့တရုတ်ကတော့သူရဲ့အကျိုးစီးပွားပေါ်မှာအခြေခံပြီးစဉ်းစားချက်မျိုးဖြစ်နေတာပေါ့လေမြန်မာပြည်သူလူထုကတခဲနဲ့အားပေးနေတဲ့ဒီဟို2029စစ်စင်ရေးကိုဒီကြားဝင်ပြီးတော့ဖိအားပေးရပ်တန့်စေတဲ့ဒီတရုတ်ပေါ်မှာဒီမြန်မာပြည်သူတွေရဲ့အမျက်ဒေါသကရောက်သွားမလားပေါ့ဒီဟာနဲ့ပတ်သက်ဘယ်လိုသုံးသပ်မိလဲကောလားမြန်မာပြည်သူလူထုကတော့ဒီတရုတ်ဆန့်ကျင်စိတ်သက်ကတော့အခမ်းရှိပြီးသားပဲလေဒါအပြင်လုံငယ်နဲ့နှစ်ပေါင်း20 30ပြောင်းကြည့်မယ်ဆိုရင်မြန်မာနိုင်ငံမှာရှိတဲ့ကျွန်းတိအပြင်တန်ရန်ဇာတာတွင်းထွက်ပစ္စည်းတွေကိုဟာလာတူဖော်ပြီးယူနေတဲ့နိုင်ငံကိုကြည့်မယ်ဆိုရင်အများစုကတော့တရုတ်နိုင်ငံကိုပဲမြင်ကြတာပဲနဲ့ကြောက်ဖြူတို့မြစ်ဆုံတို့ကြည့်မယ်ဆိုရင်လည်းမြန်မာလူထုရဲ့ဒေါသကိုကျွန်တော်တို့မြင်ရတာပဲလေနော်မြန်မာလူထုရဲ့မချေမနှက်ဖြစ်နေတဲ့တရုတ်ပေါ်မှာရှိတဲ့ဒေါသတွေကိုကျွန်တော်တို့မြင်ရတာပဲအခုဆိုရင်လည်းဟာလာနိုင်ငံရေးအပြောင်းအလဲကပါလဲဆိုတော့အချိန်ရနေတဲ့စစ်ပွဲကိုစစ်ကောင်စီကိုဆန့်ကျင်တဲ့စစ်ပွဲကိုတေကဝင်ပြီးတော့ break out လို့ရလာပေါ့နော်တေကဝင် break out လို့ရသလားပေါ့အဲ့ဒါတော့ကျွန်တော်တော့မထင်ဘူးမြန်မာလူမျိုးကအဲ့လိုလုတ်ခက်လုတ်ဖို့စ조사မယ်ဆိုရင်လည်းမြန်မာလူတို့ရဲ့တေုပ်ပေါ်မှာရှိတဲ့ဟာလာဒေါသတွေဆန္ဒပြတာတွေပို့ပြီးတော့မြင်ရမယ်လို့ပဲကျွန်တော်ကတော့ပဲသုံးသပ်တယ်အဲ့လိုပဲကျွန်တော်တော့ထင်တယ်ဟုတ်ကဲ့ကွန်ဆာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ကကျေးဇူးတင်ပါတယ်အဲ့ချိန်မှာညီမကတရုတ်ကိုဒူးထောက်ပြီးတောင်းပန်ရတာပေါ့နော် sorry နောက်ဆက်ကအရင်များတာ go almost finished tempo minute finished ရရတော့တစ္ဆာအစီအစဉ်ဟုတ်တယ်မလားတစ္ဆာအစီအစဉ်ဖြစ်စရာအကောင်းဆုံး the man's best friend ဆိုပြီးတော့အများကြီးပြောကြဟုတ်လားဟုတ်လားဟမ် high five ဟုတ်လားအဲ့ဒီခွေးကိုညီမကြီးမှရှိတဲ့လူတချို့နဲ့နိုင်တာတော့ကျွန်တော်ဒီနေ့မတရားဟုတ်နေတယ်ခွေးသိက်ခါကြားရတယ်ချုပ်ကိုသာတက်မယ်ဆိုရင်